အားလုံးပဲမင်္ဂလာပါရှင်။စာရေးဆရာမရေထေးရဲ့နကနက်ရေအိုင်းဆိုတဲ့ဇာတ်လမ်းလေးကိုတင်ဆက်ပေးလိုက်ပါရရှင်။နကနက်ရေအိုင်းနဲ့နကနက်ရေအိုင်းလို့နာမည်ပေးထားတဲ့ရေအိုင်းတစ်ခုအလဲရိုးမတော်တွင်းမှာရှိတယ်လို့ရိုးမမှုဆိုရပြောကြတယ်။တေးချင်းစိတ်မစားနဲ့နကနက်ရေအိုင်းကိုသွားဆိုတဲ့စကားရိုးမမုတ်ဆိုးများရဲ့လက်သုံးစကားအဖြစ်ပြောစမှတ်ပြုအောင်အန္တရာယ်ကြီးလာပါတယ်။ရိုးမမုတ်ဆိုးတွေရှောင်ကျင်တဲ့နေရာတွေထဲမှာနဂနက်ရဲကထိတ်ဆုံးမှပါဝင်ခဲ့တယ်။အဲ့လိုဖြစ်ရတဲ့အကြောင်းရင်းကတော့ရှေးခါကနဂနက်ရဲဆိုပြီးမကြားခဲ့ဘူး။အလဲရိုးမအတွင်းမှာတောလိုက်တဲ့အချိန်မှာကျေဝန်းလာပါတဲ့ရေအိုင်တိုင်ကိုတွေ့ရှိခဲ့တယ်။ရေအိုင်လို့ဆိုပေမဲ့လည်းပေတရာကန်ထက်ကျေဝန်းလာတယ်။ရေအိုင်ကကြည်လင်ခြင်းမရှိဘူး။အမဲတစ်စီနောက်ကြည့်နေတယ်။ရှိရလေမှာတော့မကြာခဏဘူပေါင်းလေးတွေတက်လာလေရှိတယ်။အဲ့ဒီဘူပေါင်းတွေကိုတကားအခိုးမုတ်တယ်လို့ဆိုတယ်။မိုးဆိုးကျော်ဥပေသီတို့တိုက်ကတော့တောလိုက်ရင်မိုးချုပ်သွားတဲ့အတွက်အဲ့ဒီနေရာမှာစခန်းချခဲ့တယ်။တောကောင်တွေမလာစေရန်အဲ့ဒီနေရာမှာမီးပုံကြီးပို့ပြီးစခန်းချတယ်။ညက်တကောင်ချိန်ရောက်တော့အားလုံးအိမ်မောကျသွားခဲ့တယ်။အဆောင်ထားတဲ့ကိုမဲလုံးတူတာကင်းဆောင်နေတယ်။ညနှစ်ချက်တည်းအချိန်ခန့်ရောက်တော့ရှိအိုင်လေးကနေမဲပြောင်ပြီးအလွန်ရှိတဲ့မွေကြီးတကောင်ထွက်လာပြီးကိုမဲလုံးကိုရစ်ပတ်လိုက်တော့ကိုမဲလုံးကကြောက်အလန့်အားနဲ့အော်ဟစ်လိုက်တယ်။အမလီလှုပ်ကြပါအောင်မွေးနေကြီးဆိုတော့ကိုမဲလုံးရဲ့အလန့်တကြားအော်သံကိုကြားတော့အနည်းတွေမှာအိတ်နေကြတဲ့ဥပေသီတို့အုပ်စုကလက်နိုးလာခဲ့တယ်။မိဘုံနေမှာရှိတဲ့ကိုမဲလုံးကိုလှမ်းကြည့်လိုက်တော့မွေးနေကြီးရဲ့ရစ်ပတ်မှုကြောင့်ကိုမဲလုံးတစ်ခုလုံးကအမဲရောင်အလုံးကြီးလိုမျိုးဖြစ်ပြီးလူအများနိုးလာတဲ့အခါမှာမွေးနေကြီးကတော့လျှက်ပြက်အဟုန်နဲ့ရေကန်တွင်းကိုပြေးဝင်ငုတ်ရှို့သွားတယ်။လာပညာအလေးအောက်မှာရုပ်ရှင်ကြည့်ရတယ်လို့မြင်နေရတယ်။တော့ကောင်နေထဲမှာတော့ဒီလိုမွေကြီးမျိုးကိုတွေ့ရတတ်ပါတယ်။အဲ့နောက်မှာတော့ကိုမဲလုံးကိုတွားရောက်ပြီးကြည့်တော့တုံးလုံးလဲကြပြီးတစ်ခုလုံးပြာနှံ့နေတယ်။ကိုမဲလုံးကိုမဲလုံးသူ့ကိုလှုံ့နှိုးလိုက်တော့ဗစက်ကနေအမြုပ်စီစီထွက်လာပြီးငကနဲ့ရေအိုင်ငကနဲ့ရေအိုင်ဆိုပြီးကြောက်လန့်တကြားအော်ပြီးဇက်ချိုးကြပြီးတည်ဆုံသွားတယ်။မိုးဆိုးကြီးဥပေတီးအားကိုမဲလုံးရဲ့နှာခေါင်းရှင်မှာလက်ခံပြီးမဲလုံးတော့ဆုံးရှာပြီးအဲ့လိုပြောလိုက်တော့အဖွဲသားအလုံးကြောက်လန့်သွားတယ်။မဲလုံးဘလို့ကြောင့်ဒီလိုဖြစ်သွားရပါလဲ။အေးလေအတန်နဲ့ကြီးနဲ့ငကနဲ့ရိုင်းလို့အော်ပြီးသေသွားတာပဲ။ငါထင်ပြောရရင်ညနေကဒီကောင်အပေါ့စွန်တာဒီရေအိုင်တပင်းမှာစွန့်နေ။ငါကဒီနားမစွန့်နဲ့လို့ပြောတော့စီးမထိန်နိုင်ဘူးလို့ပြောတယ်။အင်းလေတောမှလည်းတောအကြောင်းတောင်မှလည်းတောင်အကြောင်းရှိတယ်။ဒီကောင်သေပြီဆိုတော့ရွာရဲလဲယူသွားလို့မရတော့ဘူး။ဒီနားမှာပဲမြုပ်မှာပဲ။အဲ့ညာဘုံမုတ်ဆိုးအုပ်ဆိုးဟာစပ်ပြီးမအေးရတော့ပဲအဲ့ဒီနေရာနဲ့မင်းမွေးမှမြေချင်းတူပြီးမဲလုံးကိုမြုံနှံလိုက်တယ်အဲ့ဒီချေအားစပြီးအဲ့ဒီရေအိုင်ကိုနဂနက်ရေအိုင်ဆိုပြီးခေါ်ဝေါ်ခဲ့ကြတယ်ရှေ့မီနောက်မီလူကြီးတွေကိုမေးပေမဲ့တိတိကျကျတော့မသိဘူးအလဲရိုးမအတွင်းမှာနဂနက်ရေအိုင်ရှိတယ်လို့ကြားပို့ပြီးအဲ့ဒီရေအိုင်အတွင်းမှာရေတောက်စင်းတဲ့တမင်တရေဂျေစိတ်ဆက်ရေလာတောက်တဲ့တတိဆန်လေးတွေကိုရေအောက်ကတရားဆွဲနှစ်မြုပ်သွားကြောင်းကြားပို့တော့ဝရှိကြောင်းပြောကြတယ်ရှေးလူကြီးအချို့ကလည်းမျက်စိလည်းပြီးရောက်သွားသူတယောက်ကြောင့်ပြောပြတယ်။သူကစိတ်ထားပြုစင်ပြီးထင်းခုတ်တဲ့လုံနဲ့အသက်မိုးဝမ်းကြောင်းပြုတယ်။အဲ့ဒီနေ့ကတော့မိုးချုပ်သွားလို့အဲ့ဒီရေအိုင်ကြီးမှအိတ်ဆက်ခဲ့တယ်။အိတ်ဆက်နေတဲ့အချိန်မှာအိမ်မက်လူလူနိုးတဝက်အိမ်မက်ကရေအိုင်အတွင်းကနေမဲနဲ့နေတဲ့မွေတကားတွေတကောင်ပြီးတကောင်ပြီးထွက်လာတာအကောင်တရာကျော်ကရှိတယ်လို့အိမ်မက်မှတ်တယ်။မွေတကားကြီးတွေရဲ့အရွယ်စားကအလွန်ကြီးပြီးဗပင်းထောင်ထားတာပေ20ကျော်ခန့်မြင်ပါတယ်။မွေတကားတွေကတန်းစီပြီးထင်းကုန်သမားရှိကိုရောက်လာတယ်။မင်းလက်ထရားဓာတ်နဲ့ငါ့ကိုခုတ်ပါလို့ပြောတော့သူဟာဓာတ်ကိုတလဲမွေနှကားတွေကိုတလဲကြည့်ပြီးမခုတ်ရဲပဲကြောက်လန့်နေတယ်။အဲ့လိုကြောက်လန့်နေတဲ့အချိန်မွေနှကားကြီးကပါစက်ထရားနဲ့အငွေတစ်ထောင်ထောင်ချပြီးတဟဲဟဲမြည်တဲ့နဲ့သူသူ့ရဲ့ရှေ့မှာဖြတ်သွားတယ်။အဲ့ဒီနောက်မှာပထမနှကားထက်အနည်းငယ်သေးတဲ့နှကားတစ်ကောင်ဖြတ်သွားပြန်တယ်။အဲ့ဒီနှကားကမင်းလက်ထရားဓာတ်နဲ့ငါ့ကိုခုတ်ပါလို့ပြောတယ်။အဲ့ဒီအချိန်မှာထင်းကုန်သမားဓာတ်နဲ့ခုတ်ဖို့မစိုးဓာတ်နဲ့သူ့ကိုယ်တော်မှခိုးနဲ့မှုတ်သွားမှအောင်စိုးရိမ်နေတယ်။နှကားတွေကတော့သူ့ရှေ့ကနေတကောင်မီးတကောင်မီးဖြတ်သွားတယ်။ပြီးတော့ရေအိုင်တွေကိုပြန်ဝင်သွားတယ်။အဲ့ဒီနှကားတွေကသူ့ရဲ့ရှေ့ကနေဖြတ်သွားတိုင်းဖြတ်သွားတိုင်းသူတို့ကိုဓာတ်နဲ့ခုတ်ဖို့ကြည့်ပြောတယ်။ထင်းကိုသမားကလည်းဓာတ်ကိုကိုင်ပြီးကြောက်စိတ်ကတစ်ဖက်ဓာတ်နဲ့ခုတ်လို့တဲ့စိတ်ကတစ်ဖက်နဲ့တွေးဟဖြစ်နေတယ်။သူတို့ဖြတ်သွားရင်ရေမွေတော်တာနောက်ဆုံးမွေနှကားကလေးသာကျန်တော့တယ်။အဲ့ဒီမွေနှကားလေးကရှေ့ကနှကားတွေနေတူပဲသူ့ကိုဓာတ်နဲ့ခုတ်ဖို့ပြောပြန်တယ်။ထင်းကုတ်သမားရဲ့စိတ်ထဲမှာငါ့ကိုဓာတ်နဲ့ခုတ်ခိုင်းတာအကြောင်းတစ်ခုကိုတော့ရှိမယ်ထင်တယ်။ဒီနှကားလေးကမွေသေးသေးလေးလောက်ပဲရှိတယ်။
တော့ဒီငကားလေးရဲ့အမီကိုခုတ်ကြည့်မှာပဲလို့တွေးပြီးထင်းကုတ်သမားလေးကကြောက်ကြောက်နဲ့အဲ့ငကားလေးရဲ့အမီကိုဓားနဲ့ဆက်ကနေခုတ်လိုက်တယ်။မွေအမီကလေးကကြံခဲ့ပြီးအဲ့ငကားနဲ့ကလေးကတော့ရေအိုင်ထဲကိုငုတ်ရှို့သွားတယ်။ပြီးတော့သူချက်ချင်းပဲအိမ်မက်ကလည်းလက်နိုးလာတယ်။မွေငကားလေးကိုဓားနဲ့ခုတ်တဲ့နေရာကိုသွားကြည့်လိုက်တော့လက်ညိုးနှစ်စိခန့်ရှိတဲ့မွေအမီပုံရွှေတောင်ကလေးတစ်ထောင်ကိုတွေ့ရတယ်။ဟင်ရွှေတောင်ကလေးပါလား။ရွှေတောင်လေးကိုကောက်ယူပြီးရွာကိုပြန်လာခဲ့တယ်။အရိယာနေစားပြီးစိတ်ကောင်းရှိသူတွေကိုငကနဲ့ရဲအန်ကရွှေတောင်နေပေးတယ်လို့ဒန္တာကြီးလိုလိုပုံမြင်လိုလိုလွန်ခဲ့တဲ့နှစ်ပေါင်းများစွာဖြစ်ပျက်ခဲ့တယ်လို့ရှေးလူကြီးများကပြောပြတယ်။ငကနဲ့ရဲအန်နဲ့ပတ်သက်ပြီးယခုခေတ်မှာတွေ့ကြုံခဲ့ရတဲ့အဖြစ်အပျက်တစ်ခုလည်းဖြစ်ပွားခဲ့တယ်။ပြင်းမရွာမှာဥပဘေဆိုတဲ့တရားအထုတ်ကျင့်ကြံနေတဲ့လူသူတော်တဦးရှိတယ်။ဒီနေ့မှာတော့ထူးခြားတဲ့အိမ်မက်တစ်ခုမှတ်တယ်။အိမ်မက်ထဲမှာငကနဲ့ရေအိုင်မှာတရားကျင်မှာဆိုတဲ့အတန်းကိုကြားလိုက်ရတယ်။ဥပဖေကငကနဲ့ရေကဘယ်နေရာမှာရှိမှန်းမသိဘူး။ဒါကြောင့်မလို့မူဆိုးကျော်ဥပေတီကိုမေးမြန်းပြီးအဲ့ဒီနေရာမှာတရားကျင်ကြံဖို့ထွက်ခွာသွားတယ်။မူဆိုးကျော်ဥပေတီကလည်းသူ့ရဲ့တပည့်ဖြစ်သူမဲလုံးတည်ဆုံးခဲ့ရတဲ့နေရာဖြစ်လို့ဥပဖေကိုမတော်ဘူးအတန်တန်တားတယ်။ဥပဖေရဲ့ဒီနေရာကအန္တရာယ်များတယ်မတော်ပါနဲ့။ကျုပ်ကကိုတွင်းမှုပြောတာပါ။ကျွန်တော်စနာနဲ့ကျွန်တော်တော့မှဖြစ်လို့မတားပါနဲ့ကိုပေသေးရဲ့အေးလေတားမရတော့လဲခမည်းကံပါပဲမနဲ့စောစောထားပြီးအလေယူမအတွင်းကိုဥပဘေတယောက်ရောက်သွားခဲ့တယ်ညနေဆောင်အချိန်လောက်ရောက်မှငကနဲ့ရဲ့အင်းကြီးကိုရောက်လာတယ်အဲ့နေရာကိုရောက်ရောက်ချင်းမြစ်တာတုပ်ဖတ်ချင်းခနာတုပ်ဖတ်ချင်းရွတ်ဖတ်ပူဇော်ခြင်းတွေပြုလုပ်ပြီးငကားမျိုးတွေငကားနွယ်တွေကိုမြစ်တာပို့တယ်ချမ်းသာကိုစိတ်မြဲပါစေကြောင့်အဆုတောင်းပေးတယ်အိမ်နေညာတရားထိုင်နေတဲ့ချိန်ညတနာရီခန့်ချိန်ရောက်တော့တစုံတစ်ခုသောတတော်ဝါကတည့်ရချောက်တွေကိုတိုးပြီးလာတဲ့အတန်ကိုကြားရတယ်။ဥပဖေကဘလို့တတော်ဝါပဲဖြစ်ဖြစ်တရားကျင်တာကိုမပြီးသေးရမျက်စိမဖွင့်ဘူးဆိုပြီးအဋ္ဌဌံနဲ့တရားကျင့်နေခဲ့တယ်။တတော်ဝါကမိမိနာကိုရောက်လာတယ်လို့ခံစားရတယ်။ဥပဖေရဲ့ခန္ဓာကိုတရစ်ချင်းတရစ်ချင်းပတ်ပါတော့တယ်။တော်ကြီးမွေဟောက်လားငကနဲ့လားမသိဘူး။ငါ့ကိုရစ်ပတ်နေပြီ။အဲ့ဒီလိုအသည့်အာယုံရလိုက်တယ်အေးလေတေတနေ့မွေးတနေ့ပဲတေလို့ကတေပါစီတော့ငါတရားကိုတော့မဖြုတ်တော့ဘူးအဲ့လိုတွေးပြီးတရားဆက်ကျင်နေတယ်အဲ့တရဝါကြီးကတစတစပုံမှုတင်းကျပ်စွာရစ်ပတ်ခဲ့တယ်တဖြည်းဖြည်းနဲ့အသက်ရှူပါရက်တော့မတက်ခံစားရတယ်တရားဆက်ကျင်ရမယ်အာယုံမခံစားနိုင်တော့ဘူးအသည့်မွေးကြီးတင်းနဲ့ငါရန်ညိုးမရှိပဲဘာကြောင့်တရားမကျင့်နိုင်အောင်နှိပ်စက်ရတယ်လဲငါသည်ဝေယုပခာရာဇပထာဂါနဂေါတမနဂါးမျိုးများအားအမျှဝေမြတ်တာပို့ခဲ့သည်မှာမှန်ပါ၏ဤမှန်ကန်သောသစ္စာစကားကြောင့်အသင်သည်ငါအားမနှိမ့်ဆက်လင်အဲ့ဒီလိုစိတ်ထဲကနေပြောလိုက်တော့ခဏချင်းမှာပဲတင်းနေရာကနေတဖြည်းဖြည်းရောကြပြီးတရွက်ချောက်တည်းစီကိုရှောကနေထုတ်ခွာသွားတဲ့အတန်ကိုကြားရတယ်အဲ့ဒီလိုနဲ့မနဲ့မူးလင်းတဲ့အခြေတိုင်အောင်တရားထိုင်ခဲ့တယ်အဲ့ဒီနောက်မှာတော့ဘလို့အနောက်ရှမထပ်မတွေ့ရတော့ဘူးဥပဖေကလည်းပါလာတဲ့အစားစာတွေစားပြီးတရားဆက်ရထိုင်ခဲ့တယ်။ညနေ6နာရီခန့်ချိန်ရောက်တော့တရားဖြုတ်ပြီးအဲ့ဒီရေအိုင်နီးမှာလမ်းလျှောက်နေတဲ့အချိန်အပေါ်အင်းကြီးမပါပဲပစိုးနိုင်ငံပိုင်းသားဝတ်ထားတဲ့အလွန်အသားမဲနေတဲ့လူတူဦးဟာတော်ရိုးတန်းဘက်ကနေထွက်လာပြီးဥပဖေစီကိုတက်တက်လျှောက်လာတယ်။တရားထိုင်ရမှာစိတ်တန့်ရှင်းစီရန်ဝင်းဖြူစင်ကြယ်ဝတ်လျက်လမ်းလျှောက်နေတဲ့ဥပဖေကိုလက်အုပ်ချီပြီးကတော့ပြီးနောက်အသင်လူသူတော်ဘယ်ရက်ကလာပါသလဲ။ပြမရွာကလာခဲ့တာပါပြမရွာကနေဒီလောက်ဝေးကြီးကိုဘာကြောင့်လာရပါလဲအိမ်မက်အရာတရားချင်မှုရောက်လာတာပါဒီနေရာဟာအနေရအလွန်ကြီးတဲ့နေရာပဲတခြားနေရာမှာတရားချင်လို့မရဘူးလားအနေရကြီးလည်းမတက်နိုင်ပါဒီနေရာမှာပဲတရားချင်မယ်ညကတစုံတစ်ခုထူးခြားမှုဖြစ်ပါသလားညကတရားချင်စင်မှာမွေကြီးတကောင်ရစ်ပတ်တယ်လို့ခန်းစားရပါတယ်ကျုပ်ကဒီနားရွာကပါနကနဲ့ရေအိမ်မှာညာအိတ်တဲ့လူတွေမနဲ့မိုးလင်းရဲ့အနည်းဆုံးတယောက်သေးတတ်တယ်။မနေ့ညကလေးကလူသူတော်ဒီနားမှာရှိနေတာကိုတွေ့လို့စိတ်ပူပြီးလာကြည့်တာပါ။ကျုပ်တော်မစိုးရင်ပါနဲ့တရားကျင့်သေမယ်ဆိုရင်လည်းသေဖို့ဗျာ။သေမင်းနဲ့တနေ့တွေ့ရမှာပဲမဆမ်းပါဘူး။ဒါပေမဲ့ကျုပ်တည်တလို့တော့ဒီနကနဲ့တွေဟာသူတော်ကောင်းတွေကိုတော့ဒုက္ခမပေးပါဘူး။ဘာဖြစ်လို့လဲဆိုတော့သူတို့ကိုယ်တိုင်ကမတရားမှုခံရလို့မတရားတာဆိုရင်မကြိုက်ဘူး။ခမရငကနစ်တွေကြောင်းဘာဖြစ်လို့ဒီလောက်တည်တာလဲငကနစ်တွေကြောင်းသိဆိုရင်ကျုပ်တို့ဟာဒီနားမှာနေတဲ့လူတွေပဲငကနစ်တွေအကြောင်းကိုရှေးလူကြီးတွေပြောပြလို့တည်တာပါ
ကျုပ်တို့ရွာလူတွေကတော့ဒီရေအိုင်ဟာငကနဲ့ရေအိုင်ဆိုတာပဲသိတယ်။ဘာကြောင့်ငကနဲ့ရေအိုင်လို့ခေါ်မှန်းမသိဘူး။ကျုပ်သိသလောက်ပြောရရင်ဟိုးအရင်တုန်းကဒီနားမှာရွာကြီးတူရရှိတယ်။ဒီရေအိုင်ကြီးကမရှိသေးဘူး။ဒီရွာကြီးဟာကောင်းရောင်းကောင်းဝယ်လုပ်တဲ့သူနဲ့လေယာဉ်လောက်ကန်တဲ့လူတွေနဲ့အလွန်စီကားပြီးစီးပွားဖြစ်တဲ့ရွာကြီးတူရပေါ့။ဒီနေ့မှာအဲ့ဒီရွာမှာဖျားပွဲလို့တော့တစ်ဖက်ရွာကလူစုတွေဟာအုပ်ဖွဲ့ပြီးဒီရွာကလူတွေစီကားပစ္စည်းယူလူသက်လုကြတဲ့အတွက်ဒီဘက်ရွာသားတွေဟာသူ့အလေးလေးနဲ့တည်ကြည်ပျက်စီးခဲ့တယ်။တချို့ကလည်းထွက်ပြေးလွတ်မြောက်ခဲ့ကြတယ်။ထွက်ပြေးလွတ်မြောက်တဲ့သူတွေထဲမှာမိမိရွာသားတွေမတရားအသက်ခံရတဲ့အတွက်အလွန်မကြင်မချမ်းဖြစ်ပြီးလူစုတွေကိုအများဆုံးလက်စားချေနိုင်ပါစေလို့ဆုတောင်းခဲ့တယ်။ဒီမှာတောင်ပေါ်ကတောင်ချယူတွေဒလဟောစီလာပြီးအဲ့ဒီရွာကိုဖုံးသွားတယ်။အဲ့ဒီရွာသားတွေဟာတည်ဆုံးသွားတဲ့ရွာသားတွေရဲ့သွေးနဲ့ထိပြီးငကနက်တွေဖြစ်ကုန်တယ်။အသက်မသေးပဲရေထဲမှာမျောနေတဲ့တစ်ဖက်ရွာကလူစုတွေကိုကိုက်တက်တော့အကုန်သိကုန်တယ်။နောက်တော့ဒီအိုင်ကြီးကိုငကနဲ့ရိုင်းလို့လူတွေကအမြင်ပေးခဲ့တယ်။ငကနဲ့တွေဟာကောင်းမှုပြုတဲ့လူကိုချစ်ခင်ပေမဲ့စိတ်ကောင်းမထားတဲ့လူစိတ်ပုတ်တဲ့လူတွေဒီအိုင်နားကိုရောက်လာရင်အနေရပေးတော့တာပဲ။ဘလို့အနေရပေးတာလဲပြောစမ်းမအောင်။လူသူတို့ညကတွေ့ကြုံခဲ့သလိုငွေကြီးကြီးတစ်ကောင်ရောက်လာပြီးအဲ့ဒီလူကိုရစ်ပတ်ပြီးကိုက်တက်တော့တာပဲ။တကယ်လို့သာလူသူတို့ဟာဖြူစင်တဲ့စည်ရင်မရှိရင်ညာကလေးရသေးပြီပေါ့ကျုပ်ကတော့ကျုပ်ရဲ့ကျင့်စဉ်တွေအတွက်မကျင့်မီမေတ္တာပို့ပါတယ်ငကားမျိုးလေးမျိုးကိုလည်းအေးချမ်းပါစေကြောင်းမေတ္တာပို့တာပါတယ်လူသူတို့ရဲ့မေတ္တာတက်ကိုငကားရွေမျိုးတွေကလည်းရရှိမှာပါမေတ္တာလည်းဆက်ပို့ပါတရားကျင့်တဲ့ကိစ္စကိုလည်းဆက်ပြီးကျင့်ပါဘာနောက်ရမှာမရှိတော့ပါဘူးကောင်းပါပြီလူသူတို့ကိုကတော့ခဲ့ပါတယ်အဲ့လိုပြောဆိုပြီးဥပဖေကိုကတော့ပြီးရှိမှရှိတဲ့ရေအိုင်ထဲကိုအလွန်အသားမဲ့တဲ့လူကြီးကဆင်းချသွားတယ်။ပထမတော့ဥပဖေလည်းအဲ့ဒီလူကြီးကိုအလွန်အံ့ဩသွားတယ်။နောက်တော့တဖြည်းဖြည်းနဲ့စဉ်းစားမိခဲ့တယ်။ဒီလူနဲ့ငကနဲ့ရေအိုင်ဆက်ဆက်မှုတော့ရှိမှာပဲ။အဲ့ဒီလူတွေ့မိတယ်။အဲ့ဒီလူဟာရှိကြတဲ့ရှိလူကြီးများတွေမသိခဲ့တဲ့ငကနဲ့ရေအိုင်အကြောင်းကိုသိနေတဲ့သူမကောင်းမှုပြုသူကိုအနေရပေးတဲ့မွေကြီးတွေအကြောင်းကိုလည်းကောင်းစွာသိနေတယ်။ဒါအပြင်သူတို့ကောင်းစိတ်တဲ့ရှိမရှိကိုလည်းသူသိနေခဲ့တယ်။အဲ့လိုထူးဆန်းတဲ့လူတူနဲ့ငကနဲ့ရိုင်းအင်းဒီမှာလူသူတော်ဥပပေတယောက်အမှန်တကယ်ပင်ကြုံတွေ့ခဲ့ရတယ်။ငကနဲ့ရိုင်းကထူးခြားစမ်းကြယ်မှုတွေအမျိုးမျိုးနဲ့ပြည့်နှက်နေတယ်။လူသူတော်ဥပပေရဲ့စိတ်အာရုံထဲမှာတော့ဒီလူထူးလူဆန်းကြီးရဲ့ဇာတိအယုတ်မှန်ကိုသိကောင်းသိပေလိမ့်မယ်။လူသူတော်ဥပပေကအဲ့လူကြီးဆင်းသွားတဲ့ရိုင်းအင်းဒီကိုသွားပြီးချက်ချင်းပဲဆူတောင်းလိုက်တယ်။ဝီယုပကနဂါမျိုးဇာရပထနဂါမျိုးဇာပြပုဒ္ဒနဂါမျိုးဂါနဂေါရမနဂါမျိုးလေးမျိုးအပါဝင်ငကနဲ့ရေအိုင်အတွင်းမှာငကနဲ့များချမ်းသာကိုစိတ်မြဲပါစေဆို၍ဆုတောင်းပေးလိုက်ပါတော့တယ်နောက်ထပ်ဇာတ်လမ်းတွေနားထောင်ကြည့်သေးတယ်ဆိုရင် Subscribe လုပ်ထားဖို့မမေ့ပါနဲ့နော်ကျေးဇူးတင်ပါတယ်ရှင်